EVR လင်းပိုင်တို့ဌာနီပရီးမီယာနဲ့အတူပူးပေါင်းကြွယ်ပြီမြန်မာတို့ရဲ့ပရီးမီယာကဆက်ဆောင်နေ EVR လင်းပိုင်တို့ဌာနီပရီးမီယာနဲ့အတူပူးပေါင်းကြွယ်ပြီဆိုတဲ့အဆီဇင်လေးမှာပါဝင်ကြပါတော့နိုင်ငံချန်သားတွေပါဝင်ပြီးဝစ်ချေးလိမ့်လေနေတဲ့ဂိုင်းတစ်ခုကိုရဲတပ်ဖွဲ့ကပေါ်ထုတ်ဖန်စီရမိခဲ့တယ်လို့ဒီကနေ့မှသတင်းထုတ်ပြန်ပါတယ် အဲ့ဒီ gain ဟာအယုံလွယ်သူတွေကို online ကနေသင့်အယုံသွင်းပြီးဘဏ်ကလွဲစီက MPU ကပ်တွေအသုံးပြလင်းလယ်ရယူတာမျိုးဖြစ်တယ်လို့နေရာတဖွဲ့ကဆိုပါတယ် ဖေဝါကောက်ကနေမိက်ဖွဲ့ဒေါ်လာငွေသားတွေနဲ့ဆွေချောင်းတွေကိုပို့ပေးမယ်လို့မက်လုံးအရှင်ပေးပြီးလိန်လေတာဖြစ်ပါတယ်။ပြည်ပကကနေပို့ပေးလာတဲ့အဲ့ဒီပစ္စည်းတွေရင်းကုန်လီဆိုင်ကိုရောက်ရှိနေလို့ပစ္စည်းထုတ်ဖို့အရင်ဆုံးအမေရိကန်ဒေါ်လာ1250ကိုဘဏ်အကောင့်ထဲလွှဲပေးဖို့စတောင်ပါတယ်။ဒီလိုနဲ့ပစ္စည်းထုတ်ယူဖို့အကြောင်းအမျိုးမျိုးနဲ့ငွေ3ချိန်တောင်းပြီးဘဏ်အကောင့်3ခုထံစုစုပေါင်းငွေကြက်အသိ1900ကျော်လွှဲပေးခဲ့တယ်လို့သိရပါတယ်။ အဲ့ဒီလွယ်ပေးခဲ့တဲ့ဘဏ်ရဲ့အကောင့်တွေကိုချေရခန့်ပြီးခွင်းဆက်အဆင်စင်ကားနေတန်ငန်းချုံးမြွတ်နေမှာနေတဲ့နိုင်ဂျီးရီးယားနိုင်ငံသားနဲ့ဇနီးမြမှန်နိုင်ငံသူတို့ကိုဒီဇင်ဘာ16ရက်ကရဲတပ်ဖွဲ့ကဖမ်းဆီးရမိခဲ့တာပါအဲ့ဒီနိုင်ဂျီးရီးယားနိုင်ငံသားအပြင်အခြားနိုင်ဂျီးရီးယားသားတဦးနဲ့ပူးပေါင်းထားတဲ့အဲ့ဒီကောင်ဟာဇွန်လနဲ့ဇူလိုင်လအတွင်းမှာလူ30ကျော်နဲ့ဒီဇင်ဘာလအတွင်းမှာတော့ဆတ်စစ်ဦးထန်တို့ကိုပြစ်မှတ်ထားဆောင်ရွက်ခဲ့ပြီးအချို့ကငွေလဲပေးသူတွေရှိတယ်လို့မလွယ်ပေးတဲ့သူတွေလည်းရှိနေတယ်လို့ထွက်ဆိုပါရတယ် မြွေလွဲပြင်းတော့လေလေခံရသူတွေကတက်ဆိုင်ရယက်ခမ်းတွေမှာအမှုဖွင့်ထားရနေပြီးတော့စကိုင်းတနင်္သာရီပုဂိုးကချင်းမန္တလေးမွန်ရန်ကုန်နဲ့ရှမ်းပြည်နယ်တို့မှာအမှုပေါင်း25ခုရှိတယ်လို့သိရပါတယ်။နိုင်ဂျီးရီးယားသားတွေပါဝင်ပတ်သက်တဲ့အလားတူဂိမ်းတွေလည်းရှိနိုင်တယ်လို့ဂျက်တက်ဘွတ်ကသံတမယာရှိနေပါတယ်။ဒါကြောင့်ဂျက်တက်ဘွတ်ကဆက်လက်ဆင်နေပြီးဥပဒေနဲ့အညီအေးအေးဆေးဆေးဆောင်ရွက်သွားမယ်လို့ဆိုထားကပြည်သူတွေအနေနဲ့ဒီဖြစ်စဉ်ကိုစင်ချင်းသုံးသပ်နိုင်ဖို့ဂျက်တက်ဘွတ်ကအစီအပြီးထားပါဗျာ။